ဧကဟံယမသောစဤအာမနူဟန်နဲ့ထူးထူးချချလာတဲ့အချိန်မှာဤထူးထူးချချလာတော့ချွားဟအာသစလေးမဤထူးထူးအာတမူဤအရင်နီဟောတဲ့အရူကအလူကလေးလာတဲ့ဤအာကေပသံဝန်နဲ့အချွားအေးအထောမောဟဤအေးအာစီစဉ်အထောမောဟဧကလာတဲ့ဥဒဟောင်းရရဤအာတချင်းလေးတပုတ်အားဖြင့်အရှင်ဆောင်လေးတပုတ်အားဖြင့်ဤအာပချမ်းမစတိလာသီဝီပသိဝီဆက်ခိစောအာအကူကြီးအပေါင်းလာဟဲမိတင်းတဲ့ကဘောဟာကင်ညောဧကလာတဲ့ဥဒဟောင်းဤOkay. เอกลาတော့ဗောနော်တောင်းနေကြောက်အာတခါတလေမှာအီအီကအန်ထောကိုအင်္ဂလာအန်ထောရေဤလိုခဲလိုခဲကွန်ကွန်ကမာလီဝမှာအောင်ဟေဤအာတကယ်သူရေအာအတုမစတိလာရေဗောနော်ဤတောင်းနေကြောက်တချင်းစုံနေတဲ့အခါမှာတောင်းနေကြောက်ကောင်းကြည့်ပေးမယ်ဗောနော်ဤအဲ့ကရေကောင်းကြည့်ပေးပါစေကောင်းကြည့်ပေးပါစေကြည်ဤအနည်းဆုံးလွထောင်ဤအာအပိပေအပိပါကအောင်ဝဟာလွထောင်ကောင်းကြည့်ပေးမယ်ဗောနော်အဲ့ဒီကောင်းကြည့်ပေးပြီးသွားတာ ਨੇ အာတောင်းနဲ့တောက်ပြန်ပြီးတော့ပေးကမ်းမယ်ဗောနော်အေးလုခဲတယ်လုခဲအာပြန်လဲပြီးတော့အချင်းချင်းပြန်လဲပြီးတော့ပေးကမ်းမယ်ဗောနော်ခုအထင်းမှာဘာမှမရှိရင်လဲအထင်းကနေဩတခုခုဗောနော်စိတ်ထဲကနေတူပြီးဩဒါကောင်းကြည့်ပေးတယ်ပေးကမ်းလိုက်ပါဗောနော်အေးအာအဲ့လိုတောင်းနဲ့တောက်ဗောနော်အေးပြန်လဲပြီးတော့ပေးကမ်းမယ်အဲ့ဒါပေးကမ်းပြီးသွားတာ ਨੇ ပြန်နေတော့ပြန်လဲပြီးတော့ခွလွတ်မယ်ပေါ့နော်။ဒီပြန်နေတော့လက်ဆွဲတော့ဆက်ပြီးတော့ခွလွတ်ပြီးတော့ပြီးကန်းပြီးတော့ပြုံးပြပြီးတော့ကခုံပြီးတော့ဖះကိုချီးမွမ်းကြရအောင်။ကောင်းချီးပေးပါစေ။အကောင်ချီးပေးပါစေ။ကောင်းချီးပေးပါစေ။ကိုယ်ဒီကောင်းချီးပေးပါစေ不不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 
make the game. I feel all the song. Get for her, must still like it. Make her
Takino e, takino me to all, me cook it below. Takino game, me coin, a metin at power all. Minu batahe long co. Tiake, minu batahe long co, tiake conoga. A who what they want to. Poor Motwaji. Kepada semua, jauh hak bagi hujan kalau mereka tua.